မင်္ဂလာပါ AR Transport Channel ကနေပြန်လည်ကြိုဆိုလိုက်ပါတယ်။မော်ဒယ်ပေါ်ဆုံးလောကမှာအသင်းကိုအဖက်ဖက်ကအောင်မြင်မှုရရှိဖို့ကအရေးပါဆုံးဖြစ်လာပါတယ်။ဒါကြောင့်အသင်းကိုတန်းတက်ရေး၊ဥရောပဝင်ရရှိရေး၊စူပလာကံကြောင်းနိုင်ရေးတို့ကရေဘူးကအပြည့်တူညီတဲ့ရည်မှန်းချက်တွေဖြစ်ပါတယ်။ဒီရည်မှန်းချက်တွေအတွက်အသင်းတွေကလည်းသူနည်းသူဟန်နဲ့အမျိုးမျိုးအကောင်တွေပေါ်လာကြပါတယ်။အကယ်ဒမီထက်လူငယ်ကစားသမားတွေကိုဦးစားပေးတာ၊လိကျသည့်ပြောင်းလဲတာစသဖြင့်ပြုလုပ်လာကြပါတယ်။ဒါပေမဲ့ထို့အရာတွေထက်အလုံးပြုလုပ်နေကြတဲ့အချက်တစ်ချက်ကတော့ရေသေးရှိကစားသမားကောင်းတဦးကိုမြန်မာနဲ့ပြောင်းရွှေ့ခြင်း၊မြန်မာနဲ့လက်စားနဲ့အသင်းကိုခေါ်ယူဖြစ်တင်ခြင်းပဲဖြစ်ပါတယ်။လူပြုလုပ်ခြင်းအကြောင်းရင်းကလည်းအသင်းကိုနာမည်ကြီးကစားသမားဖြစ်တင်လိုက်ခြင်းကငွေကြေးအပြည့်ကုန်ကြမှုများပေမဲ့အသင်းပေါ်မှာပရိသတ်တရေးစိတ်ဝင်စားမှုကရုပ်ရှိမြင့်တက်သွားနိုင်ပါတယ်။ဒါပြင်စပွန်ဆာဝင်ငွေတိုးနိုင်ခြင်းကစားသမားရဲ့အိမ်ရောက်ချခြင်းတွေကဝင်ငွေတွေပြန်လည်ရရှိနိုင်မှာဖြစ်ပါတယ်။ဒါကြောင့်ဥရောပဘောလုံးရေဝတ်မှာဘောလုံးအသင်းတိုင်းကအပြောင်းရွှေ့ကာလတိုင်းမှာအသင်းကသတ်မှတ်ခွင့်ပြုထားတဲ့အမြင့်ဆုံးပမာဏငွေကြေးကိုအသုံးပြုပြီးကစားသမားတွေကိုခေါ်ယူလည်ရှိပါတယ်။အပြောင်းရွှေ့တွေမှာအသင်းအတွက်အချို့ပြအောင်မြင်သွားနိုင်တဲ့အပြောင်းရွှေ့ရှိခဲ့တယ်လို့တခါတရံမှာလည်းတဲတဲ့ရေသွန်းနှစ်ဦးနှစ်ဖက်ဆုံးရှုံးခဲ့ရတဲ့အပြောင်းရွှေ့လည်းရှိခဲ့ပူပါတယ်။ဒီပြောင်းရွှေ့တွေထဲမှာပြောင်းရွှေ့ခြင်းများများအသုံးပြုခဲ့ပြီးမှအချို့မိခဲ့တဲ့ပြောင်းရွှေ့တွေရဲ့အကြောင်းကိုဖော်ပြပေးခြင်းပါတယ်။နံပါတ်1အနေနဲ့ကတော့ Harry Maguire ပဲဖြစ်ပါတယ်။ Leicester City တင်းနဲ့အတူ Premier League ဖလားရယူပြီးနောက်မှာအင်္ဂလန်သား Maguire က Euro 88တန်းနဲ့ United တင်းကိုပြောင်းရွှေ့လာခဲ့ပါတယ်။အစပိုင်းကာလဒီပြ Social Network မှာပုံစံကောင်းတချို့ပြသနိုင်ခဲ့လို့အသင်းကောင်းဆောင်မှာဖြစ်လာပါတယ်။နောက်ပိုင်းမှာတော့ပုံစံကောင်းတွေပြောင်းဆုံးလာခဲ့ပြီးမလိုလားအပ်တဲ့အမှားတွေနဲ့ပုံစံတူအမှားတွေကိုထက်ခါတလေလေးပြုလုပ်လာခဲ့တာကြောင့် United ပရိသတ်တွေလက်ခံမှုခက်ခဲလာခဲ့ပါတယ်။ပုံစံအတိုင်းဝဲမှာလည်း Maguire ကဟာသလူကိုဖြစ်နေခဲ့တာကြောင့်ဒီစီးရင်မှာနံပါတ်1အနေနဲ့ပါဝင်လာခဲ့ပါတယ်။နံပါတ်2အနေနဲ့ကတော့ Anthony Griezmann ပဲဖြစ်ပါတယ်။ဒီပြ Diego Simeone လက်အောက်မှာ Griezmann တရာ Atletico အသင်းကိုကောင်းကောင်းဦးဆောင်နိုင်ခဲ့ပါတယ်။ Champions League ဘိုလ်လုပွဲ2ချိန်ထိတက်ရောက်နိုင်ခဲ့ပြီးတော့ပြည်သူ2018ကမ္ဘာပလာကိုလည်းကမ်းမြောက်နိုင်ခဲ့ပါတယ်။နောက်ဆက်ကုတ်ခုနှစ်မှာတော့ပြိုင်မဲ့ဘာစီလိုနာအသင်းကိုယူရို2020နဲ့ပြောင်းရွှေ့သွားခဲ့ပါတယ်။ဂရီးစမန်ကဒီမှာမရှိတဲ့ဘာစီလိုနာရဲ့တောင်ပံမှာဖြစ်တင်းကစားပြနေခြင်းမရှိဘဲနဲ့အသင်းကစားကွက်နဲ့လည်းအဝင်ရောင်ကစားနိုင်ခြင်းမရှိခဲ့ပါဘူး။ဒါကြောင့်ဂရီးစမန်ကလည်းအက်တလက်တီကိုအသင်းကိုအငှားနဲ့ပြန်လည်ကစားခဲ့ရပြီးတော့2020အောက်တိုဘာမှာတော့အပိသက်ပြန်လည်ပြောင်းရွှေ့ခဲ့ပါတယ်။နံပါတ်3နေနေကတော့အီဒင်ဟာဆက်ပဲဖြစ်ပါတယ်။နာရီထွက်ကသွားပြီးတဲ့နောက်ဗီဒီယိုမက်ထရစ်အသင်းဟာဟာဆက်ကိုနာရီညာဖြစ်တင်ဖို့အတွက်ယူရို2020နဲ့ခေါ်ယူခဲ့ပါတယ်။ဟာဇာရီယယ်မက်ဒရစ်အသင်းမှာကျွန်တော်မှ9ကိုတောင်ဝစ်ဆင်ဝင်ရရှိခဲ့ပေမဲ့အသင်းတစ်ခုရောက်ပြီးပထမရာသီမှာပဲဒဏ်ရာပြဿနာနဲ့ရင်ဆိုင်ခဲ့ရပါတယ်။ဂလာရှီအနားယူခဲ့ရပြီးနောက်ဒဏ်ရာကတက်တာလာတဲ့အချိန်မှာလည်းကျန်းခံရေးပြဿနာချေဆမပြနိုင်တဲ့အခြေအနေတွေကြောင့်ဟာဇာရီယယ်ကစားသမားဘဝကိုစတိုရီယာဖျက်ဆီးခဲ့ရပါတယ်။အသက်30နှစ်ရွယ်ပဲရှိနေသေးပေမဲ့ရာသီကမှာတော့အသင်းကနေရောင်းချခံရနိုင်တဲ့အခြေအနေပါရှိနေပါတယ်။နံပါတ်၄တင်နေကတော့ကုတင်ညူပဲဖြစ်ပါတယ်။ပရီးမီယာလီဂ်မှာလီဗာပူးအသင်းနဲ့အတူပေမကင်းကစားသမားတယောက်ဖြစ်ခဲ့ပြီးတော့ဘာစီလိုနာအသင်းကိုယူရို2020နဲ့2018ခုနှစ်မှာတောင်းရှိသွားခဲ့ပါတယ်။ဒါပေမဲ့ခရစ်စမတ်နေ့တူပဲဘာစီလိုနာကစားကွက်နဲ့လုံးဝအသာမချခဲ့ပါဘူး။ဒါကြောင့်ဘိုင်ယန်မြူနစ်အသင်းမှာအငှားထွက်ကစားခဲ့ရပြီးတော့နောက်ဆုံးမှာအက်စတန်ဗီလာအသင်းကိုပဲယူရို2020နဲ့ပြန်လည်တောင်းရှိခဲ့ရပါတယ်။နံပါတ်5နေနဲ့ကတော့လူကာကူပဲဖြစ်ပါတယ်။အီဗာရန်တင်းကောင်းနဲ့ထွက်ခွာခဲ့တဲ့လူကာကူဟာယူနိုက်တက်စီဆက်ရောက်လာခဲ့ပါတယ်။ဒါပေမဲ့ယူနိုက်တက်မှာဂျေမီရဲ့လိုဝေဖန်ခဲ့ရပြီးနောက်အင်တာမီလန်အသင်းစီကိုပြောင်းရွှေ့သွားခဲ့ပါတယ်။အင်တာမှာတော့ဘလိုအနည်းနဲ့ဖြစ်ဖြစ်ကိုရရှိနေတာကြောင့်မလို့လူကာကူကိုချဲစီအသင်းကလည်း115တန်းနဲ့ခေါ်ယူလိုက်ပါတယ်။ဒါပေမဲ့ပရီးမီးယားလီဂ်ကတော့လူကာကူတက်လုံးဝမဟုတ်တော့ပါဘူး။ဒါကြောင့်ချဲစီအသင်းဟာအင်တာကိုအငှားပြန်ချခဲ့ရပြီးတော့ရာသီကိုမှလည်းရောင်းထုတ်ခံရမယ့်အနေအထားရှိနေပါတယ်။ဒါဟာပြီးခဲ့တဲ့ကာလတွေအတွင်းမြန်မာနဲ့ပြောင်းရွှေ့ခြင်းနဲ့ပြောင်းရွှေ့ခဲ့ပြီးတော့ဆိုင်ယာကလပ်တင်းတွေမှာထိုက်တန်တဲ့ချိန်ဆနေကိုပြတ်သားနိုင်ခဲ့တဲ့ကစားသမားတွေရဲ့အကြောင်းပဲဖြစ်ပါတယ်။ချန်နီဒီရဲ့ကစားသမားတွေလည်းရှိသေးတယ်လို့တိတ်မကြခင်ကပြောင်းလာတဲ့ကစားသမားတွေကိုတော့ဆုံးဖြတ်ဖို့ဆုံးနေသေးတယ်လို့ယူဆရတဲ့အတွက်ခဏလောက်ချန်ထားရခဲ့ရအောင်မှာဖြစ်ပါတယ်။ဟုတ်ကဲ့ပါကြည့်ရှုပေးခဲ့ကြတဲ့ပရိသတ်တယောက်ချင်းစီတိုင်းကိုကျေးဇူးတင်ကြားပြုကြရင်ကျွန်တော်တို့ရဲ့ ERE Times Sport YouTube Channel လေးကိုလည်း Subscribe လုပ်ပေးထားဖို့တောင်းဆိုချင်ပါတယ်။ကျေးဇူးတင်ပါတယ်။